1565ခုနှစ်ကောဇာတက္ကရာ1383ခုနှစ်တစောင်းမုံလဆန်း73ရက်ခရစ်တက္ကရာ2021 17လပိုင်း16ရက်အင်္ဂါနေ့နည်းနည်းအရုံတရားလူတော်ရှုခိုက်ကလေးမှသာသိခွင့်ရတယ်အဲ့ဒီတဲ့အတိမှာရှုခိုက်တိမှာခံစားသည်အဲ့ခံစားသည်တဲ့အတိပုံမှာတတိထားမိတဲ့ဝေဒနာတမာတိဖြစ်အောင်လုပ်ရမယ်ရှုခိုက်သိတယ်ခံစားသိတယ်တတိထားမိမယ်တတိထားမိဖို့အတွက်ဝိရိယစိုက်ရမယ်ရုံးလို့မရဘူးလွန်လို့မရဘူးတမဝါယမဖြစ်အောင်လေလုပ်ရမယ်တဆိုင်မမက်လေပါရမီမြောက်အောင်ကြိုးစားရမယ်အဲ့လိုမျိုးမှခံစားသိတတ်တဲ့သဘောကိုတမာတိဖြစ်အောင်လုပ်ဖို့ဆိုရင်ကာမအာယုန်ရဲ့ကျိုးဆွဲရာနောက်ကိုခံစားမှုနဲ့ပါသွားလိမ့်မယ်ပြောမယ်ဆိုရင်ကာမတုကံလိကအစွန်းလုပ်ဖို့အတွက်ခံစားသိတတ်တဲ့သဘောကိုတတိထားမိအောင်လုပ်တာလို့အစွန်းလုပ်ဖို့အတွက်လုပ်တာလို့အဲ့လိုလေးနားလည်ပေးရတယ်ပြောမယ်ဆိုရင်အစွန်းနှစ်ပါးလွတ်အောင်အစိမ့်တဲ့နဲ့ရတာထိတွေ့စရာအဲ့ဒီအာယုန်လေးခံစားမှုနဲ့မပါတော့အောင်ခံစားသိမှတတိရှိဖို့အတွက်ကျင့်ကိုကျင့်ရမယ်ကာမစွန်းလွန်ဖို့ရှုခိုက်ကလေးမှာခြိထိုင်ထားပြီးခံစားသိမှတတိထားမိတယ်ဝေဒနာတမာတိဖြစ်အောင်ကျင့်ရမယ်လို့နားလည်ပြီးလုပ်ရမယ်မကျင့်ရင်အစွန်းညှိပြီးပါမယ်ကျင့်မှလွတ်မှရှုခိုက်ကလေးမှတတိထားသည်အဲ့ဒီအသိမှခံစားသည်တတိထားမိဝေဒနာတမာတိရှုခိုက်သည်ခံစားသည်တတိထားမိဝေဒနာတမာတိအဲ့ဒီခံစားသိတတ်တဲ့သဘောအကြည်ရုပ်ပုံမှာမူတည်ပြီးခံစားသိတယ်အဲ့ဒီခံစားသိမှုတတိထားမိမှုခံစားသည်တတိထားမိရှုခိုက်သည်ခံစားသည်တတိထားမိရှုခိုက်သည်ခံစားသည်တ
Tritami Vedana Tamadi Kama Sun Lo Ao Chusayame Elumuma Tritami de Kansati de the Bo Tritami de Vedana Tamadi Vedana Boma Tamadi Piao Chusayame Vedana Tamadi di Kansati Sura Ane Ayumbo Mamudivi The County Yuma Kansati Pidala Ane Jao Kansati Pidala Aten Jao Kansati Pidala Asin Ayung Rupayung Taikai Kansati Pidala Adi Vedana Ye Pijang Uva Tingse Toyame Titi Tatanelo Di Kansati Pida Nakaunji Yuboma Ana Ayung Dailu Nakaunji Yubema Kansati Pidala Atenjao Naji Yuboma Kansati Pidala Tituizia Potava Yungjao Kansati Mupidala Tuitizia Tamayung Dailu Mano Jima Kansati Pidala Minzia Rupayung Dailu Yesi Ejima Kansati Pidala Saku Tampata Sa Vedana Toda Tampata Sa Vedana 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 Aishukai Tima Diti ma Kansati Tate about Vedana Parelu Adi Aji Yoda Kan Yoda Boma Mudibi Vedana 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 Elu Muma Kansati Tate about Boma Vedana Tamadi Meshi Kansati ma Asweba Kansamudi Pibi Ayunaku Laili me Arau Kama Tukan Liga Solo Kode A Kama Takani Vido Look on Traya me Vedana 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 A Kansati Tate the Voliuli Shukaiti Lima Chidaita Vido Vedana, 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 Vedana. Oh, di Vedana ha. Bajang Pitele, Pata Jang Pite. Ayung Tailalu, Ayung Ye Yadao, Chichi be like that. Pata Jang, Pata Pisia, Vedana Pite. Vedana Chichang, what things ever. Kansati needed thee. He ate the volley of TV so ye. Kansati de Di Vedana Pijang ha Ayung Ye Yadao Chichi be like the Pataja Nakaunji ma Anelli ne Petalu Kansati de Naji ma Atane Petalu Kansati de Manoji ma Atega Ayung ne Petalu Doti de Kansati de Vedana Ye Pijama Pata Pata Ye the Boha Ayung Ye Yadao Chichi beat the Boha Pata Aji Yoda Boma Mudivi Kansati da A the Bo a Shakata to a Changju Now jump yen Mele Nay on we see Kaisam Pit on The Kare things say Dwa Vedana, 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 Vedana Di Locule A Changju things say the loculo Now jump your Melemis in it They did that look Alumima Melocuso ye Kama Ayung Kama de Anamane ye Petamade A saying the Nayada Tidrizia Ayunga
ကိုခံစားမှုတွေဖြစ်အောင်ဆွဲဆောင်လိုက်မယ်မာနရဲ့ဆွဲဆောင်မှုတွေပါသွားလိုက်မယ်ခံစားသိမှတတိထားမိတဲ့ဝေဒနာသမာဓိမဖြစ်ရင်အဆွဲတစ်ခုနဲ့ညှိပြီးပါသွားလိမ့်မယ်ဒါကြောင့်မို့ကျင့်ကိုကျင့်ရမယ်ဝေဒနာခံစားသိတတ်တဲ့သဘောမှာတတိထားမိအောင်မဲခင်လမ်းကြောင်းပေါ်မှာဒီစိတ်တစ်လုံးကိုတင်ရမယ်စိတ်ဆိုတာအသိလေအာယုံကိုသိတယ်အာယုံသိကမြတ်အဲ့ခံစားသိတတ်တဲ့သဘောမှာလေအဲ့အသိနောက်ကိုသိယုံလေးသိကမြလေးသိလိုက်တယ်ဆိုတာမြလေးသိလိုက်တဲ့ဆိုတာမြလေးမှာဥပိ္ပခဝေဒနာသိကမြလေးမြင်ခိုက်သိတယ်ကြားခိုက်သိတယ်နံခိုက်သိတယ်စားခိုက်သိတယ်ထိတွေ့ခိုက်သိတယ်တွေ့သိခိုက်သိတယ်အခိုက်လေးအနေနဲ့ကြည့်နိုင်ရင်ခံစားသိမှအစွဲမပါအခိုက်အနေနဲ့ကြည့်ခံစားသိတိဘက်ကိုလိုက်အမှုဘက်ကိုမလိုက်နဲ့ခံစားမှုဘက်ကိုမလိုက်နဲ့တိဘက်ကိုလိုက်တိဉာဏ်ကတော့သိမ့်ဆဲပြီးသားဖြစ်ရမယ်နော်ဝေဒနာမှာအကြောင်းဖြစ်လေသိမ့်ဆဲပြီးသားဖြစ်ရမယ်ဖတ်တာပြည့်စရာဝေဒနာဘယ်မှာမိဖြစ်လေအကြည်ရုပ်ဓာတ်ဒီပုံမှာမိဖြစ်တယ်စက္ခုပုံမှာမိဖြစ်တယ်စက္ခုကြည်သောတာကြည်ခန္ဓာကြည်ခန္ဓာအကြည်စိန်ဝါရှာအကြည်ကာယကိုယ်အကြည်မနောအကြည်ရုပ်တတိပုံမှာမိဖြစ်တဲ့အခန့်ရုပ်ပေါ့ပြောမယ်ဆိုရင်အစ္ဆတိကယတနာပေါ့အစ္ဆဒဆိုတာလေဒီမျက်စိနာနာရှာကိုမနှောကိုငါပိုင်နေလို့ငါဟာလို့ထင်တာအဲ့အကြည်ရုပ်တတိပုံမှာမိဖြစ်ပြီးဝေဒနာမိဖြစ်တယ်သိမ့်ဆဲသွားနားလည်မှုနဲ့လေဒီတတိထားသိမိအောင်မကျင့်ရင်ကာမအာယုံကာမတတ္တိရဲ့မာနရဲ့ပထမတက်မှာပဲကြာဆုံးလို့ရုံညံ့တဲ့စိတ်တွေဖြစ်တယ်ကာမဒုက္ခလိကနုယောဂောတဲ့အစင်းကိုအတန်ကိုအနက်အရသာတွေ့လို့ထိတဲ့အာယုံတွေကိုညှိခြင်းနဲ့ဒုက္ခလို့ထင်ပြီးပါခြင်းနဲ့အိယာထဲမှာပဲနေခြင်းနဲ့ဒီအထိတွေ့တွေနဲ့ပဲအိယာထဲမှာကပ်နေခြင်းနဲ့မထခြင်းဘူးဝေဒနာဒါကာမတက်ဆိုတာမာနရဲ့နောက်ဆက်တဲ့ပထမတက်ခံစားသိမှအစွဲပါကိလေသာအာတဝယူစီးတာအာတဝလည်းယူစီးမာနကလည်းနောက်ဆက် external condition အပြင်မှာမာနကချုပ်ကိလေသာကကုတ်အချုပ်နဲ့အကုတ်ကြားမှာလှုပ်လို့မရတာတတ္တဝါဝေဒနာတတ္တဝါဘဝလွတ်အောင်လုပ်မောဟပိတ်တယ်အစွဲတကူနဲ့ညိကချိတ်တယ်တဏှာသမှုတရားနဲ့သွားချိတ်နေတာဖုံးနေတာအဝိဇ္ဇာပိတ်ဖုံးနေတော့မောင်မိုက်နေတာပေါ့ဝေဒနာအဲ့ခံစားသိတတ်တဲ့သဘောလေးမှလေတိကမြဆိုပြီးတော့ခံစားမှုဝေဒနာကိုဥပိ္ပခာသာပြုတ်လိုက်တော့ကောင်းမကြစိနေနော်ကောင်းသေးချမ်းမဲ့ကောင်းမှတ်ထားဝေဒနာအဲ့အတိနောက်ကိုမှတ
ကားတဲ့စူးစူးဆိုင်ဆိုင်နဲ့ဒီတိလေးကိုစူးစူးဆိုင်ဆိုင်နဲ့ဆဲပြီးတော့ဉာဏ်ကကြတော့ဝေဒနာရဲ့ဖြစ်ကြောင်းဝေဒနာရဲ့တရားမီယာအကြည်ရုပ်တတိပုံမှာပဲမိပြီးတော့အခိုက်တက်နေနေပဲဖြစ်တာလို့အဲ့ပုံမှာပြစ္ဆုတ်ပန်ဆက်ဆက်ကလေးပြစ္ဆုတ်ပန်တဲ့တဲ့လေးတိကာမြဆိုတဲ့အဲ့ဒီအတိနောက်ကိုလိုက်ပြီးတော့အဲ့အတိနောက်ကိုစူးစိုက်ပြီးမတင်ပြီးတော့ဒီဝေဒနာပုံမှာဥပိ္ပခာဖြစ်အောင်သွားရမယ်ခံစားသည်တီအဲ့အတိဘက်ကိုကြည့်ဝေဒနာပုံမှာသိမ်းဆဲသွားဒုက္ခပုံမှာအနုနယနဲ့တာယာတတ်တယ်ဒုက္ခဝေဒနာပုံမှာပฏิฆာကြောင့်ထိခိုက်တတ်တယ်အနုနယပဲလည်းမကက်နဲ့ပฏิฆာပဲလည်းမထိခိုက်နဲ့အတိနောက်ကိုသာတတိလိုက်ဝေဒနာအခိုက်တက်နေခံစားသိမှတတိထားမိတော့မှလေအဲ့ဒီဝေဒနာသမာဓိဖြစ်တော့မှတိုက်လာတဲ့အာယုန်တွေနဲ့ပတ်သက်လို့တင်ညာပုံပြီးရူပတင်ညာတတ္တအတန်နဲ့ပတ်သက်လို့တင်ညာအမှတ်အနတ်နဲ့ပတ်သက်လို့တင်ညာအမှတ်အရသာနဲ့ပတ်သက်လို့မှတ်သိစိတ်ထိတွေ့စရာဘုဒ္ဓဘာအာယုန်နဲ့ပတ်သက်လို့မှတ်သိစိတ်တင်ညာတွေးတောစရာဓမ္မယုံနဲ့ပတ်သက်လို့မှတ်သိစိတ်တင်ညာလာပြီမှတ်သိစိတ်တင်ညာခံစားသည်မှတ်သားသည်မှတ်သိစိတ်တင်ညာအဲ့တင်ညာမှာလေသူ့ရဲ့တဘာဝကိုပြလိုက်မယ်ခန္ဓာအနံ့ကလည်းခန္ဓာလေးရဲ့သူ့မှာရှိတဲ့ကိုယ်ပိုင်လက္ခဏာကိုပြတယ်တင်ညာမတိစိတ်တင်ညာအတိတ်ကကြုံခဲ့ဘူးတဲ့အယူတခုပုံမှာဆွေးနွေးကပ်ပြီးမှတ်ထားတဲ့အယူတခုပုံမှာဆွေးနွေးကပ်ပြီးမှတ်ထားတဲ့ဒီအမှတ်တွေကပြစ္ဆုတ်ပံမှာဓမ္မယုံနေနဲ့ပေါ်ပြီးနေတာသင်္ခါရပြနေတာတင်ညာပြုပြင်လို့ပေါ်တယ်ပြုပြင်ပေါ်တယ်ပြတယ်ပြုပြင်ပေါ်တယ်ပြတယ်တင်ညာသင်္ခါရဝေဒနာတင်ညာသင်္ခါရဝေဒနာစတင်ညာစစိတ်ဓာတ်သင်္ခါရောဒီအတိလေးပါလားလို့အတိကိုထောက်နိုင်အောင်ကြိုးစားဝေဒနာစတင်ညာစစိတ်ဓာတ်သင်္ခါရောတိကာမြပဲအတိဘက်ကိုအတိတစ်လုံးထဲမှာဖြတ်ချနိုင်အောင်ဥပိ္ပခာဝေဒနာရောက်အောင်သွားအာယုတိကာမြပဲလို့ဒီတိလေးကိုပဲတတိထားမိရင်ဝေဒနာမှာအစွဲပါတတ်တယ်မတိစိတ်တင်ညာမှာနမိတ်ပါတတ်တယ်ဒီဟာလေးတွေကိုတော့နားလည်သွားရမယ်နော်နားမလည်ရင်ဝီစီကိစ္စမပြုတ်ဘူးဒီအကြောင်းကျိုးကိုသိသိနိုင်မှကင်္ခာဝိတဒနာဝိသုဒ္ဓိဖြစ်လိမ့်မယ်တေချာနားလည်အောင်လို့မကျင့်လို့မရဘူးနော်တရားမကြည့်ရင်ကာမအစွန်ညှိလိမ့်မယ်ဒီတဘာဝအနတ္တကိုမသိရင်အတ္တကိလာနဲ့ထိလိမ့်မယ်ခေါင်းမကြစေနဲ့တေချာမဲ့ခေါင်းမကြစေနဲ့ဝရိယကိုတင်တာဝေဒနာအဲ့ခံစားတိကမြလို့စူးစိုက်တဲ့ဝိတက်တယ်မှထိနာမိတ်တာစင်နိုင်မယ်ဝိတက်မတင်ရင်ထိနာမိတ်တာမစင်ဘူးဝိတက်ကလေးကိုတင်ပြရတယ်
တင်တင်ပေးရင်းနဲ့ဒီဝေဒနာမှာထိနာနဲ့ထိုင်းတဲ့သဘောလေးနဲ့သွားပေါင်းခြင်းနဲ့ကိလေသာပိတ်ဆို့မှုရှောင်နိုင်သွားလိမ့်မယ်အဲ့တော့ဒီဇိုင်းမဲ့သူအားထုတ်နိုင်လိမ့်မယ်အရင်ထိနာမိတ်တာတိမ်မွေ့လွန်းလို့ပါသွားခြင်းနဲ့ပြစ္ဆုတ်ပံမှာတဲ့အောင်တာမိအောင်တာမလုပ်ဘူးဆိုရင်ပြည့်နှွေးမှုဥဒိစ္စပိတ်ပြီးပါသွားခြင်းနဲ့ပြစ္ဆုတ်ပံမတဲ့တော့ပြစ္ဆုတ်ပံမှာမောဟပိတ်တာကိုပိတ်တာလေးနဲ့ပေါင်းပြီးပါသွားတော့ပြန့်သွားတယ်ဆန္ဒတစ်ခုနဲ့ပေါင်းပြီးပါသွားတော့ကာမအာယုန်လေးကိုသွားညွတ်တယ်ပြာပါဒနဲ့ပိတ်ပြီးပါသွားတော့ကြောင်းကြမှုကြောင့်ပြင်းနှွေးမှုတွေဖြစ်တယ်ကြောင်းကြမှုလေကြောင်းကြမှုပိတ်ပြီးတော့ပါရင်လေပြင်းနှွေးမှုကိုဖြစ်စေတယ်ပြင်းနှွေးမှုကြောင့်လေအယူရာမကင်းရင်ကုတ်ကုတ်ဆဖြစ်အောင်မယ်မလုံရသေးဘူးလုံရအောင်မယ်လုံခဲ့ပြီးပြီလုံလိုက်မိပြီအယူကြောင့်ကုတ်ကုတ်ဆဖြစ်တယ်ဝိတက်ကိုတင်နာဝိတက်တင်နာနိုင်မချသွားစေနဲ့ဝိတက်ကိုတင်နာကြောင့်အောင်တိုက်ထိနာမိတ်တာပြင်းရမှုနဲ့အရာမထနိုင်ရင်အဲ့ဒါကာမရဲ့မာနရဲ့တက်ပဲထိနာမိတ်တာဆိုတာအပြင်မှာလဲမာနကဖြက်လို့ပြင်းနေပြင်းရခြင်းကလည်းကာမတက်ပဲထိုင်းမိုင်းခြင်းကလည်းကာမတက်ထဲမှာလည်းပါတယ်မာနဖြက်တဲ့ထဲမှာလည်းပါတယ်အတွင်းမှာလည်းပိတ်တယ်အပြင်မှာလည်းမာနကဖြက်တယ်တရားအထုတ်ခွင့်မရအောင်ဖြက်ထားတာဒါကြောင့်လို့မဖြစ်မနေတရားအထုတ်ခွင့်ရအောင်တာအလုပ်လုပ်မဖြစ်မနေအလုပ်လုပ်အထုတ်ဖြစ်ပြီးဆိုရင်ဒါမာနရဲ့အပြင်ဉာဏ်ကနေလွတ်တာပဲဒါမျိုးအတွင်းဉာဏ်ကနေလွတ်ဖို့အတွက်လဲရှုမှတ်မှုမှာနီးစနစ်လိုသေးတယ်တေချာလို့အတိကိုထောက်ရမှာနော်ဒါယုံတသည်ခံစားသည်မတသားသည်ပေါ်စေသည်ပြုပြင်လို့ပေါ်စေမှသာသိခွင့်ရတယ်မဆရာသည်ပြနေတဲ့လက္ခဏာကိုကြည့်မယ်မတိစိတ်လေးပြုပြင်ပြတင်ညာသင်္ခါရသမှုတင်စာဒီပုံရိပ်မှာအစွဲတစ်ခုပါနေတာပဲလို့ပါတတ်တာပဲလို့သိချာအကဲခတ်မယ်မတိစိတ်မှာတင်ညာမှာပုံရိပ်ပါတယ်နမိတ်ပါတယ်အဲ့နမိတ်ကအစွဲတစ်ခုကြောင့်ဖြစ်ခဲ့တာပါလားလို့ဒီဖြစ်သဘောမှာသမှုတရားပါတာနားလည်မယ်အဲ့သမှုတရားကြောင့်ပြစ္ဆုတ်ပံပြုပြင်လို့ပေါ်တိုင်းမှာဒုက္ခဖြစ်နေတယ်သမှုတရားကြောင့်ဖြစ်ရတဲ့ဒုက္ခသမှုတရားကြောင့်ဖြစ်လာတဲ့ဒုက္ခအကြောင်းကျိုးလေးသစ္စာအမြင်ရှုတော့ဒီအကြောင်းကျိုးဟာအကြောင်းကြောင့်ဖြစ်တဲ့ဒီအကျိုးသစ္စာရှုတော့ဘက်ကသစ္စာဉာဏ်ရအောင်လုပ်ရမယ်အဲ့တော့မှတမာဒိဋ္ဌိဖြစ်မယ်ယုံနဲ့နေမရက်ခဲနဲ့ယုတ်ကပေါက်ပြန်တာပဲနာငါညွတ်တာပဲလို့ယုံနဲ့နေမရက်ခဲနဲ့သစ္စာအမြင်ရောက်သည်ဒီပေါ့နောက်ကြောင်းမလှည့်ရအောင်လို့နော်သစ္စာအမြင်ရောက်သည်ဒီပေါ့နည်းနည်းလို့နည်းနည်းလို့ဝေဒနာကြောခြင်းနဲ့စိတ်နဲ့ဝေဒနာလို့ပဲသိနေတဲ့အသည့်ပုံမှာပဲဝေဒနာပုံမှာအစွဲလွတ်ရင်ပြီးရောလို့ပဲမလုံလိုက်နဲ့သစ္စာမြင်ရှုထောင့်ဘက်ကရောက်ဖို့အတွက်
Masyadi Piani Lakana Tinya Tinkara Ye Lakanao Tamanu Badana Sai on de Tisami Shudang Bakaya on de Tisa Babaya on de Dimati say Bongema a Yuduku Swetukune Nigelu Namay Baravala Lutamudian Sao Nale Tate Yiji de Di Mienti They are the money me young Jao. Did the Sanyan di me young Jaro? Kisanyan, Jinne, Jinsi, had Louis me young Pupianide. They don't want the chalupa. Within a Kansati, T. Within a Boma Swing at Domachis in it. Shukai Kansati, T. Matati Boseti, Pantati Boseti, T. Matati Boseti, T. Namina Gumaline. A Janju let things say be that piano. Boseti. With another Yamali. Tinya Namay ma diti ba de Kansati ma a sway ba de Yutukubo ma swing ni kapi ba de Poseti Sita Tenkara de Chali Poseti anything Kara po bini de the woe Ubika Puya me Come Jazine Yogi Neo Toya Gongja Leka Tumia Sugar Pira Nam Jale me Teacher closer Tinkara Bab Lopini Alesudo Widana Denya Kanzadi Matadi Ralidio Popo Binira Tinkara Diabe Seda Tinkara Diabe Vidana sa tinya sa sita tinkaro Poseti Ay tinkara upika shura Tinkaru pika Teja upika ya on de Kansamuna ko malay sine Shukai di Ay malay doa Shukai di Kansati Matati Poseti Ay iti dilong malay doa Kansati Matati Poseti T Kansati Matati Poseti T Kansati Matati Poseti T Ay iti dilong ma tadi thami de le Ay iti dilong ma tadi thami aung lo Mati sai tinya ma namay pa de di namay ka beya la le so do tamudiya jaung Ayuduku Boma Sweni Kapi Matare Di Amachao Di Tinyama Namay Paralu Ay Namay Po Pongyay Po Totoa Pongbi Pongyay na ko Patoa Dete Pongyay na ko Patoa Nime Ti Poseti Tinkara Upika Pu Vidana Tinya Boma Ayuduku Aswetuku ne Nibi Mapayin Tinkaru Pika Yak on de Ayuduku Boma Sweni Kapi Dana Tamudiane Tomini Nedo Di the Wodia Unale Ayuduku Beauty Ada Beauty
ဒုက္ခလို့တင်ပြီးကာမအယုံနောက်ကိုမလိုက်တော့ဘူးဝေဒနာတမာတိဖြစ်ရင်ကာမအစွန်းလွတ်တယ်မတ်စရာတိပြနေတဲ့သူ့ရဲ့သဘာဝလက္ခဏာကိုကြည့်တတ်ရင်သူ့သဘာဝသူ့အနတ္တကိုကြည့်တတ်ရင်အတ္တအယူစိတ်သုံးနေအတ္တပြုတ်တော့ဘာဖြစ်လဲမပင်မမှုပေါ့အနတ္တမြင်မှအတ္တစင်တယ်ပေါ်လာတဲ့အသည့်တတိပြီးတတိပြောင်းနေတာဒီအသည့်လေးတွေပြောင်းနေတာအမှတ်ကလေးတွေပြောင်းနေတာအနိစ္စမြင်မှအစွဲစင်တော့ဘာဖြစ်လဲအစွဲစင်တော့မာနကနေစိတ်တော်ဝိမု ക്തി ဖြစ်တယ်အနိစ္စမြင်မှမာနပြုတ်တာမာနဆိုတာအမှတ်ကိုပြောတာမှတ်ထားတဲ့အမှတ်ပြုတ်တာအနိစ္စမြင်အောင်ရှုတီမှတ်သည်ပေါ်စေသည်ခံစားသည်သတိထားမိခံစားသည်သတိထားမိဝေဒနာသမာဓိမတ္တာသည်သတိထားကြည့်လက္ခဏာကိုမြင်အောင်ကြည့်တီပေါ်စေသည်တိက္ခာမြမျက်စိမှကြောက်အောင်ထွက်လိုက်တိက္ခာမြပေါ်စေသည်သင်္ခါရပေါ်ပေးနေတယ်ဝေဒနာမှာအဆွေးဖြုံတင်ညာမှာသူ့တဘာဝအနတ္တကိုသိတော့မှအတ္တပြုတ်တယ်ပုံရိပ်ပေါ်မှာတော့ပေါင်းနေနေတော့ပုံရိပ်ကလေးတွေပြုပြင်ပြတင်ညာသင်္ခါရသမုဒယစာသမုဒယကြောင့်ဒီပုံရိပ်နမိတ်ပေါ်တာပါလားဘာဖြစ်လို့နမိတ်ပေါ်တာလဲအယူတစ်ခုပေါ်မှာဆွေးကြီးကက်တဲ့ကံလုံးထားတော့ကမ္မနမိတ်အဲ့နမိတ်တိုင်းသွားရလိမ့်မယ်ဂတိနမိတ်အဲ့ပုံရိပ်ဒုက္ခနဲ့သမုဒယနဲ့သွားပေါင်းပြီးပူရာနဲ့သွားပေါင်းလို့ဂတိနမိတ်အဲ့ဒါကြောင့်လို့ဒုက္ခတိပုံသွားကြရတာအပယ်လေးပုံပြည့်နေဆိုတာဒါရှော့မတွေးနဲ့ဖို့မတွေးနဲ့လွတ်အောင်လုပ်မျက်စိမှရအောင်လုပ်ရှော့မတွေးနဲ့ဖို့မတွေးနဲ့သစ္စာမမြင်ရင်အပယ်လွတ်ဖို့ခက်တယ်သစ္စာမြင်အောင်သစ္စာသိအောင်လုပ်သစ္စာစိုက်တဲ့အသိဉာဏ်ဖြစ်အောင်လုပ်ကိစ္စဉာဏ်ဖြစ်အောင်ခြင်းကျွမ်းကျင်ရင်ကတဉာဏ်ရောက်လိမ့်မယ်တေချာလို့ခေါင်းမလဲစီနဲ့တေချာလို့ဒီဇိုင်းမက်လို့တိတ်ရေးကြီးလို့ပြောနေတယ်ဒီဇိုင်းမက်လို့ရှိတာမှနေပြီးလူတိုင်းကျင့်ခွင့်မရဘူးနော်ဓမ္မယုံပေါ်လူတိုင်းတက်ခွင့်မရဘူးနော်တေချာကျင့်ချင်းခွင့်ရပေမဲ့လည်းလူတိုင်းခရီးမရောက်ဘူးနော်မကျွမ်းကျင်ဘူးနော်ကျွမ်းကျင်သည်ထိသွားရမှာယောဂီတို့တေချာလုံးရှုခိုင်းသည်ခံစားသည်မှတ်သားသည်ပေါ်စေသည်လက္ခဏာကိုကြည့်လက္ခဏာရောက်သည်ဒီသွားလက္ခဏာပေါ်မှာတင်တော့မှဝိပဿနာဖြစ်မယ်လက္ခဏာရမဏိကဝိပဿနာလက္ခဏာပေါ်မှာဉာဏ်ရောက်တော့မှဝိပဿနာဉာဏ်ဖြစ်တာပိတ်ဆို့မှုတွေဖယ်တော့မှစက္ခုံဥဒ္ဒပါတိဖြစ်မှာနှမို့ဆိုရင်အယူတစ်ခုနဲ့ဆွေးကြီးကဲလို့ကံဖြစ်မယ်ကံဆိုရင်ကိလေသာပါတယ်ဉာဏ်မှကိလေသာကွာမယ်ဉာဏ်ဖြစ်အောင်လုပ်
မကျင့်လို့မရဘူးယောဂီတို့သေချာကျင့်ရမှာကျင့်တတ်သွားရင်လေဒီဓမ္မနုပဒနာဆိုတဲ့ဓမ္မကိုအနုစိတ်ကျင့်တတ်သွားရင်ဘယ်နေရာမှာပဲဖြစ်ဖြစ်ရှုခိုင်းသည်ခံစားသည်မှတ်သားသည်ပေါ်စေသည်လက္ခဏာကိုကြည့်သည်လက္ခဏာကိုကြည့်သည်အော်ဒီအသည့်လေးခုပြစ္ဆုတ်ပံမှာဖြစ်တယ်အကြောင်းတိုက်လို့ပြစ္ဆုတ်ပံမှာဒီအသည့်ဖြစ်တယ်စောစောကငကိုအသည့်မဟုတ်ပါပြစ္ဆုတ်ပံပေါ်လို့သာသိတာအနာဂတ်ကလည်းမတိုက်သေးလို့မပေါ်သေးပါပြစ္ဆုတ်ပံဒီအသည့်ကမဆရာသည့်ပြောင်းပြက်နေတာဖြစ်တဲ့အတွက်ပြစ္ဆုတ်ပံမှာပဲအမြဲမရှိကာလတုံးမှာလွန်မြောက်တဲ့အသည့်ဖြစ်သွားရင်လေအဲ့ဒါဒုက္ခချုပ်တဲ့အမြင်ကာလတုံးမှာလွန်မြောက်တဲ့အတိတ်ကလည်းမရှိအနာဂတ်ကလည်းမပေါ်သေးလို့မရှိပြစ္ဆုတ်ပံပေါ်တဲ့အသည့်ကလည်းမမြဲလို့တကယ်မရှိကာလသုံးပါးကလွန်မြောက်တဲ့အသည့်ဒုက္ခချုပ်စေတဲ့အသည့်အဲ့ဒီအမြင်ထိရောက်အောင်ကြည့်ဒီစိုက်ရောက်ရမယ်ဒီစိုက်ရောက်မှုထိသွားရမှာအဲ့ဒါဆံညာပဲပိုင်းခြားသည်ပယ်ရမယ့်တရားဟုသည်ပွားများသည်ပိတ္တာလေးပွင့်တော့အပွင့်တက်ရမယ်ကာလသုံးပါးကလွန်မြောက်တော့ဒုက္ခချုပ်ရဆံရမယ်ပိုင်းပယ်ပွားပွင့်ဆံရဒီတဘာဝဓမ္မတွေပေါ်မှာတွတ်သွားရမယ်တေချာသည်ကျွမ်းကျင်တာယုံတသိမှာပြစ္ဆုတ်ပံတဲလိမ့်မယ်မကျွမ်းကျင်သေးရင်တော့ပြစ္ဆုတ်ပံပဲတဲမလဲဒါကြောင့်လို့တေချာလေးသားလေးတေချာဆူဆူဆိုင်ဆိုင်လေးနဲ့တေချာလုံးပြီးတော့ဒီအသိလေးပေါ်မှာတီအော်တသိပြီးတသိပြောင်းနေပါလားလို့ပြောင်းလဲခြင်းကိုမြင်အောင်ကြည့်အသိမွေ့ဆုံးကြိုင်တွေရှိကြိုင်သည်အသိမွေ့ဆုံးအခိုက်ဆိုတာလည်းကားပြောတာမဟုတ်ဘူးပြစ္ဆုတ်ပံတဲ့စေခြင်းလို့သိမွေ့တဲ့အသိတိမ်မွေ့လေးဒီအသိကိုကြိုင်တွေစေခြင်းလို့အသိရှိကြိုင်သည်ခံစားသည်တီဝေဒနာတမာတိခံစားတိမာတတိထားမိအစွဲတစ်ခုနဲ့မပါသွားစေနဲ့အဲ့ဒါကာမအစွန်းလွတ်တယ်မတ္တာသည်ပေါ်စေသည်တင်ညာသင်္ခါရလက္ခဏာကိုကြည့်တီအတိပ္ပကိုပဲသွားအတိပ္ပကိုပဲသွားမသွားမညှိစေနဲ့အတိပ္ပကိုပဲသွားမတိစိတ်မှာပုံရိပ်ပါတမှုတင်စာမဆရာတိလေးတွေမှာပုံရိပ်ပါတတ်တယ်နမိတ်စိတ်သုံးအောင်ထိလုံးရမယ်နမိတ်စိတ်သုံးအောင်ထိလုံးရမယ်အဲ့နမိတ်စိတ်သုံးမှုတွေပုံရိပ်ပေါ်မှာအယူတခုနဲ့သွားညှိနေတော့ပုံပဲဖြတ်နိုင်မလဲပူရာပေါ့ပုံရိပ်ပေါ်မှာအယူတခုနဲ့သွားပေါင်းတော့အတ္တနဲ့သွားပြီးတော့ညှိတော့အတ္တကိလာပင်မနာပေါ့တမှုတရားနဲ့သွားညှိတော့အတ္တကိလာမထာနုယောကိုဒုက္ခဖြစ်တာပေါ့ဆင်းရဲတာပေါ့အစွမ်းနှစ်ပါးလွတ်အောင်တာကာမအစွန်းလည်းမလိုက်နဲ့တော့ယုံညံ့တာပေါ့မာနရဲ့သွေးဆောင်ရာနောက်ကိုခံစားသိမှာတတိထားမိတဲ့တမာတိမပါရင်ခံစားမှုတွေဖြစ်တယ်မတ္တာတိမတိစိတ်လေးပြုပြင်ပြတဲ့လက္ခဏာမှာ
ဝိပဿနာဉာဏ်မရောက်ရင်အတ္တနဲ့အရာကောက်တော့ပင်မနဲ့ပင်မတော့ထိခိုက်တယ်ထိခိုက်တော့စန့်ကျင်ခြင်းနဲ့စန့်ကျင်ခြင်းတော့ဒေါသထွက်တယ်စကလုံးတွေနဲ့တုံ့ပြန်နေအဲ့ဒါပင်မထိခိုက်လို့နာခြင်းတိုက်တာအတ္တနဲ့သွားညှိတာကိုမသိဘူးအဝိဇ္ဇာဖုံးနေညှိတယ်အတ္တနဲ့ညှိတော့ပင်မနဲ့ပင်မတော့စန့်ကျင်ခြင်းနဲ့တိုက်ခိုက်ခြင်းနဲ့တိုက်ခိုက်ခြင်းနဲ့ဒေါသတက်ဒေါသကတိုက်ခိုက်တယ်အငုံဒေါသကကြတော့စုံနစ်သွားတယ်စုံနစ်သွားတယ်သူကဒေါသကြီးပြီးတော့တိုက်ခိုက်တာတော့မဟုတ်ဘူးအတွင်းမှာအတွင်းကြည်အနေနဲ့ထိခိုက်သွားတာအဲ့ဒါစုတ်ဒေါသပင်မလာရင်တိုက်ခိုက်တဲ့တက်ဒေါသဖြစ်ရင်တိုက်ခိုက်တယ်စုတ်ဒေါသဖြစ်ရင်စုံနစ်ပြီးတော့စိတ်တက်ကျသွားတဲ့အခါဝိရိယပါရမီမမြောက်တော့ဝိရိယပါရမီနော်မမြောက်တော့အဲ့သဘောတရားကိုနားလည်ရင်ဝိရတဘာဝဝိရိယံပင်မမှုတွေဘလောက်ပဲကြုံတွေ့မစုံနစ်တော့အာတန်တိတနရတံဝိရိယံဝိရတဘာဝဝိရိယံစုံနစ်မှုနဲ့လည်းနောက်မစုံနဲ့တိုက်ခိုက်မှုတွေနဲ့လည်းမတက်နဲ့အတ္တကြောင့်ဖြစ်တာလို့သိချာနားလည်ပြီးအတ္တကိုဖြုတ်ဖို့အတွက်အနတ္တကိုတယုတ်ထုံအနတ္တသဘောကိုပိုင်မှအတ္တကိုခွာနိုင်တာခံစားသိမှတတိထားမိတဲ့သမာဓိပါမတိစိတ်လေးပြုပြင်ပြတဲ့တင်ညာသင်္ခါရမနမိတ်ပါတတ်တယ်အဲ့ဒါသမုဒယကြောင့်ဥဒယတတနေနာသမုဒယသစ္ဆံပါကတံဟောတိလို့ပဋိသမိတာမဲ့မှာဟောတယ်ပဋိသမိတာဆိုတာလေသစ္စာမြင်ရှုထောင့်ဘက်ကဒီသမုဒယကြောင့်သမုဒယရဲ့လှုပ်ဆောင်ချက်ကိုသိမှမေဃသစ္စာဖြစ်တယ်ဒါပဋိသမိတာနေပြီးတော့လိုက်ချာနေပြီးတော့တရားကိုဖြေထုတ်တာတိချာတိရှုကြိုက်သည်ရှုကြိုက်သည်ရှုကြိုက်သည်ဇံကိုပြန်လို့ရှုကြိုက်သည်ခံစားသည်တတိထားမိရှုကြိုက်သည်ခံစားသည်တတိထားမိအိတ်ဆုံမျိုးလေးကိုရကောင်းပြီးတော့တိချာဒီအတိတလုံးကိုတူသွားစူယူလေးနဲ့တူထားစူယူလေးနဲ့တူထားနှုတ်တူးအောင်စူစိတ်တူးအောင်ကျင့်နှုတ်ကနေတူးအောင်စူထားနှုတ်တူးအောင်စူထားရှုခိုက်သည်ခံစားသည်တတိထားမိရှုခိုက်သည်ခံစားသည်တတိထားမိနှုတ်တူးအောင်စူရင်းနဲ့စိတ်ကနေအတိတူးအောင်ကျင့်သိချခြင်းသစ္စာမြင်ရောက်သည်ဒီလုံးပိစုံမှုတွေပွင့်အောင်အပွင့်တက်ရောက်သည်ဒီလုံးကာလသုံးပါလုံမြောက်ရင်ဒုက္ခချုပ်ငြိမ်းရာကိုဆင်ရလိမ့်မယ်ကာလသုံးပါလုံမြောက်တဲ့သည်လေအတိတ်အနာဂတ်ပြစ္ဆုတ်တန်ကလုံမြောက်တဲ့အသည့်ဖြစ်မှဒုက္ခငြိမ်းရာဆင်ရလိမ့်မယ်သိစရာနဲ့သိနေတာသိစရာဘက်မှာလည်းမမြဲတာအဲ့ဒါကိုတတိထားမိနဲ့တတိထားမိအောင်လုပ်နေတဲ့ပြုလုပ်မှုကလည်းအသစ်ပါပြောစရာသည်သိစရာကလည်းသင်္ခါရပေါ်စေသည်ပေါ်စေလေးမှပဲသိခွင့်ရတယ်အဲ့ဒါကိုတတိထားမိအောင်လုပ်နေတဲ့သဘောကလည်းသင်္ခါရတရားတို့ကိုသင်္ခါရတရားနည်းအနေနဲ့သာရှုမှတ်တာသင်္ခါရတရားတို့ကိုသင်္ခါရတရားအနေနဲ့သာ
သင်္ခါရပြုနေရတာသိเสียလဲသင်္ခါရအရှုခံကလည်းသင်္ခါရသိအောင်လုပ်နေတဲ့အလုတ်ကလည်းပြုလုပ်မှုကလည်းသင်္ခါရတရားမှန်ရင်အနေစာသိเสียမမြဲတယ်လို့အရှုခံမမြဲတယ်လို့အရှုဉဏ်လည်းမမြဲအရှုဉဏ်ဘက်မှာပါသင်္ခါရလို့သိအရှုခံကိုပဲသိရမှာမဟုတ်ဘူးအရှုဉဏ်ကိုလည်းသင်္ခါရတရားအနေနဲ့သိသင်္ခါရဝသင်္ခါရီဝိပတ္တန္တိသင်္ခါရတရားတို့သင်္ခါရတရားတို့အနေနဲ့သာကြည့်ရတာသိเสียနဲ့သိနေတာသိเสียနဲ့သိနေတာမမြဲတာတစ်ထပ်သေးကြအောင်လို့တစ်ထပ်သေးကြအောင်လို့ပိတ်ဆို့မှုတွေကြောင်းကနေကြွားအောင်လို့သိเสียနဲ့သိနေတာတစ်ထပ်သေးကြပြီးအနိစ္စချုပ်တယ်အဲ့ပေါ်မှာစိတ်တုံးအဒီမောက္ခဆုံးဖြတ်ချက်ကြသွားသည့်အထိလုံးမမဉဏ်ဘုံဉဏ်သိချတော့မေကိလန်းကြောင့်ဆုံးအောင်ထီလုံးမေကိလန်းကြောင့်ဆုံးမှုဆိုတာလေမဲ့ဆိုတာလေမေကသစ္စာကိုပြောတာမေကသစ္စာဆိုတာလေပိုင်းခြားသိရမယ်ဒုက္ခသစ္စာအဲ့ဒုက္ခသစ္စာမှာဘာကြောင့်လို့ဒီဒုက္ခဖြစ်တာလဲအယူတစ်ခုပေါ်မှာဆွေးနွေးခဲ့တဲ့သမုဒယကြောင့်ဖြစ်တဲ့အကြောင်းလို့အကြောင်းကျိုးသစ္စာအမြင်ရှုထောင့်ဘက်ကအရာကောင်သစ္စာစိုက်တဲ့အမြင်ရောက်ရင်ပုဂ္ဂိုလ်တ attva အယူပြောက်တယ်အယူပြောက်တော့မယူတော့ဘူးပေါ့အယူကြောင့်ဥဒုဇနောဩမတကောဆိုတာအယူကြောင့်ယူနေရတာတေချာအယူပြောက်အောင်လို့အယူစွန့်နိုင်အောင်လို့သစ္စာမြင်ရှုထောင့်ဘက်ကရောက်အောင်လို့သစ္စာဉာဏ်သိနေတဲ့အသိတိုင်းမှာသစ္စာစိုက်တဲ့အသိဉာဏ်ဖြစ်ဖို့အရေးကြီးတယ်ရှုခိုက်ကလေးမှာသိသွားရှုခိုက်ကလေးမှာသိသွားရှုခိုက်သည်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 ခံစားသည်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 ဝေဒနာတမာတိတီအဲ့အတိဘက်ကိုလိုက်သွားအဲ့အတိဘက်ကိုတတိထားမိတဲ့ဝေဒနာတမာတိဖြစ်မှခံစားသိမှာအစွဲကွာဒါမှဆိုရင်ခံစားမှုနဲ့အာယုံနောက်ကိုပါသွားလိမ့်မယ်တင်းနေတောင်းနေခြင်းနဲ့အောင်နေခံစားမှုနောက်ကိုပါသွားလိမ့်မယ်ခံစားသည်ခံစားသည်ခံစားသည်ရှုခိုက်သည်ခံစားသည်တတိထားမိတီအတိတလုံးဘက်ကိုပဲလိုက်ဥပိ္ပခဝေဒနာဖြစ်လိမ့်မယ်ဥပိ္ပခဝေဒနာတဏှာသမုဒယကွာတောင်းတမှုနဲ့လည်းမလိုက်နဲ့ကြောင်းကြမှုနဲ့လည်းမလိုက်နဲ့တီအတိတလုံးနောက်ကိုပဲလိုက်တတိဝိတတိပြောင်းနေတဲ့အနိစ္စအမြင်နဲ့ကြည့်ဝေဒနာအနိစ္စမြင်နဲ့ကြည့်တီအနိစ္စမြင်နဲ့ကြည့်ရှုခိုက်သည်ခံစားသည်တတိထားမိပေါ်စေသည်တီအတိလေးတွေပြောင်းနေတဲ့အနိစ္စမြင်နေကြည့်အစတွေကမရှိတယ်လို့ပေါ်ပြီးတော့လေဒီအတိပြောင်းလို့တကယ်မရှိအနိစ္စအနေနဲ့ကြည့်သူ့တဘာဝသူ့အကြောင်းကျိုးသူ့တဘာဝအနတ္တအနေနဲ့သာဖြစ်လာတဲ့တဘာဝကိုကြည့်ဘာဝဆိုတာဖြစ်လာတာအဲ့ဒီအဖြစ်မှာတဆိုတာကိုယ်ပိုင်လက္ခဏာပါတာအဲ့ဒါတဘာဝကိုနားလည်ရင်အနတ္တကိုနားလည်လိမ့်မယ်
အနတ္တကိုနားလည်ရင်တဘာဝအတိုင်းနေနိုင်လိမ့်မယ်တဘာဝစိတ်နဲ့နေနိုင်မယ်မွေးတာကိုမွေးတယ်လို့မသိတာတော့မဟုတ်ဘူးသိတယ်သူတဘာဝကိုသိတာအနတ်ပေါ်မှာမဆွဲတော့မကောင်းတာကိုမကောင်းဘူးလို့တော့သိတယ်သူတဘာဝအတိုင်းနေတယ်မကောင်းတာကိုမကောင်းဘူးလို့တော့ပြောတယ်သူတဘာဝကိုသိပြီးပြဉ္ညာကိုသုံးတာမကောင်းတာကိုစန့်ကျင်ခြင်းနဲ့အယူမပါတော့အစွဲမပါတော့မကောင်းတာကိုတော့မကောင်းဘူးလို့သိတယ်မကောင်းဘူးဟိလို့ပြောတယ်ပြဉ္ညာကိုတော့သုံးတယ်တဘာဝကိုသိပြီးတော့သုံးတယ်ပြောတယ်စားတယ်နေတယ်လှုပ်တယ်အဲ့ဒါဝိညာဉ်မှာတည်င်းသုံးတာတဘာဝကိုသိလို့ခံစားသည်အတိမှာတည်င်းသုံးတာမှတ်သားသည်အဲ့အတိမှာတည်င်းသုံးတာအဝိဇ္ဇာကင်းတဲ့စိတ်ဝိဇ္ဇာတွေကဗမာတည်င်းသုံးနေတဲ့ဒီအတိဝိညာဉ်သိနေတဲ့အတိပုံမှာအထူးသိတဲ့အပိဉ္ဒီအတိပုံမှာတည်င်းသုံးတာဝိဇ္ဇာတိကမြငကိုအတိမဟုတ်ဘူးပေါ်စေအတိဒီအတိအမြင်မမြဲတာကိုကြည့်နိုင်တယ်အနိစ္စမြင်နဲ့ကြည့်နိုင်တော့အမှတ်ကွာတာပေါ့အမှတ်ကြောင့်မာနဖြစ်တာအမှတ်ပြုတ်ရင်အာဃာတကိုခြေနိုင်တဲ့အတွက်မေတ္တာအာဒေါသစေတသိက်ဘလောက်ချစ်မှုကောင်းတဲ့ဒီတရားလေးမကြည့်တော့ပိတ္တာတွေပဲပွင့်မလဲပိတ္တာတွေနဲ့ပေါင်းပြီးတော့ပဲပြောပြနေတဲ့ကံတွေကိုနားမလဲရင်အကျွေးများတယ်ကံကိုဖြစ်စေတဲ့ကိလေသာရဲ့သဘောကိုနားလည်မှအကျွေးကြည်မယ်တေချာနားလည်အောင်လို့ဒါကြောင့်လို့ရှုခွင့်ရနေတဲ့ဒီအသည့်လေးဘလောက်တောင်အရေးကြီးတယ်လဲလို့ဝိဇ္ဇာဉာဏ်ရောက်အောင်ဝိညာဉ်ဒီအသည့်မှာတည်င်းသုံးနိုင်အောင်လို့ဒီအသည့်မှာတည်င်းသုံးနိုင်အောင်လို့တဘာဝတိုင်းနေနိုင်လိမ့်မယ်မကောင်းတာကိုတော့မကောင်းဘူးပြဉ္ညာကိုသုံးတယ်ကောင်းတာကိုတော့ကောင်းလိုက်တာလို့ပြဉ္ညာကိုသုံးလိုက်မယ်တဘာဝကိုဖန်ထားတာအနိစ္စလက္ခဏာကိုကြည်ထားတာဝေဒနာအနိစ္စကိုကြည်တော့အစွဲမပါသုံးရမှာဝေဒနာအနိစ္စကိုမသိရင်တော့အစွဲနဲ့ပဲပြောပြနေတော့ကံမြောက်မှာတေချာနားလေအောင်လို့ဒီအတိကိုတေချာလိုက်ဒီရှုခိုက်သည်ခံစားသည်မှတ်သားသည်ပေါ်စေသည်အဲ့အတိလေးသိမှုလေးရဲ့ချုပ်သွားတဲ့ချုပ်မှုဒီအတိဖြစ်ဖို့အတွက်ဓာတ်တွေပေါင်းထားလို့သင်္ခတဓာတ်ဓာတ်တွေပေါင်းထားတဲ့ဓာတ်ဓမ္မဓာတ်သင်္ခတဓာတ်သူရဲ့ချုပ်ပြောင်းမှုကိုမြင်အသင်္ခတဓာတ်အဲ့ချုပ်မှုကိုမြင်ရင်အရှုခံအောင်ရှုဉာဏ်အောင်တကြားတဲ့ချုပ်မှုကိုမြင်ရင်အသင်္ခတဓာတ်အဲ့ဒါဆံရပဲဒုက္ခချုပ်ငြိမ်းရသို့ဆံဝင်နိုင်အောင်လုပ်ရမယ်ဒီအတိတလုံးမှာပဲတည်င်းသုံးဘာနဲ့သုံးမလဲမဲခင်လန်းနဲ့သုံးမယ်မေဃသစ္စာနဲ့ပွားများမှုနဲ့သုံးတယ်ကျွမ်းကျင်လာရင်ပွားများမှုမှာအာမဆိုင်ရတော့ပါကျွမ်းကျင်လာရင်ပွားများမှုမှာမကြောက်ကြရတော့ပါအသိဉာဏ်ဖြစ်လာရင်ဒီအသိပေါ်မှာလည်းမတောင်းတတော့ပါတောင်းတမှုကွာကြောင်းကြမှုကင်ကြောင်းကြတောင်းတကင်းစွာနေရတယ်အဲ့ဒါဆံရပဲတ
ဘာဝဓမ္မတွေပေါ်မှာတွက်သွားရမှာအဲကြောင့်လို့ပိုင်းပယ်ပွားပွင့်စင်ရာတဘာဝဓမ္မကေယတဘာဝဓမ္မတွေပေါ်မှာသစ္စာ၄ချက်နဲ့တွက်သွားရင်ဒုက္ခငြိမ်းရအောင်ဆင်ရပြီးအတွင်းအပြင်ကိလေသာတွေအောင်မယ်တဲ့ဓမ္မဓာတ်တွေပေါင်းစုပြီးမာနရဲ့အပြင်ယံကိလေသာရဲ့အတွင်းယံအောင်မဲ့အောင်စီဒီဓမ္မဓာတ်ပေါင်းစုအောင်စီဒီနမိတ်နဲ့ပေါ်တာသူ့နမိတ်သူ့ပုပ္ပနမိတ်နဲ့သူပေါ်တာအဲ့တိုင်းကျင့်ပြီးအောင်လုံးမဓာတ်ပေါင်းစုစီဒီအောင်မြင်မှာအပေါ်ယံတည်သွားတဲ့စီဒီမဟုတ်ဘူးအပေါ်ယံလှုပ်သွားခဲ့တာမဟုတ်ဘူးပတ်စံရှိလို့တည်သွားခဲ့တာမဟုတ်ဘူးအယူတစ်ခုနဲ့လှုပ်သွားခဲ့တာမဟုတ်ဘူးအကြောင်းကျိုးတဘာဝဓမ္မပေါ်မှာသူ့ပေါ်တင်ပေါ်ထိုက်တဲ့အချိန်ကာမှုလို့ပေါ်တာအပေါ်ယံလှုပ်လို့မရဘူးလေးလေးနက်နက်သူ step by step သူအစစ်နဲ့သူလုပ်ရတယ်ဒီထဲမှာပါရမီရဲ့တတ္တိကြောင့်ဘုရားရှင်ရဲ့ခြေတော်ရမှာပါတဲ့တရားရှိခွဲ့ဗုဒ္ဓဆက်ဘုံတောင်းစကြပါထဆင့်ပါတယ်ဘုံတောင်းစကြနဲ့ဓမ္မစကြလောကီလောကုတ္တရာနှစ်ဖြာသောအကျိုးကိုပြီးလိမ့်မယ်ပါဝင်နိုင်အောင်ကြိုးစားပါနိုင်အောင်ကြိုးစားအမျိုးမျိုးသောအဖြစ်တွေအနောက်ရှက်တွေကိုကြော်ခဲ့ရတာဒီစီဒီပနဲ့ချတော့မယ်ဒီစီဒီတီဖို့အတွက်အုံမြင့်ချတော့မယ်ဆိုတဲ့ချိန်မှာမနဲ့ကြရင်ပနဲ့ချမယ်ညမှာကဘာမြေကြီးအိုးထိန်ဆက်ပမာတွတ်ခါအောင်တုံလှုပ်ပြီးတော့ကြောက်စရာကောင်းတဲ့အဖြစ်တွေအများကြီးလာတယ်အစင်းစင်ကြော်ဖြတ်ခဲ့ရတာဖြစ်တယ်ဒီဓမ္မအတိလေးတွေဒီအတိမှာဓမ္မဓာတ်တွေနဲ့ပဲတိဆောက်သွားတာတကြောင့်လို့ဓမ္မဓာတ်တွေပေါင်းစုပြီးတော့တာတိဆောက်သွားတာအပြင်းယံမာနယံအတွင်းယံကိလေသာယံအဲ့ဒါတွေကိုတိုက်ဖြတ်နိုင်တဲ့ဓမ္မနဲ့သာတိဆောက်သွားတာကြောင်းကြမှုလည်းမပါတောင်းတမှုလည်းမပါကြောင်းကြမှုလည်းကွာအယူကင်းကင်းနဲ့တိဆောက်သွားတာပေါဝင်ပတ်သက်နိုင်ဖို့အတွက်ကြိုးစားပါဓမ္မဒုက္ခငြိမ်းရာဆံရလိမ့်မယ်စနေဆုံးပေါဝင်ပတ်သက်နိုင်အောင်လုပ်ပါအစအလေအဆုံးပထမဆုံးထက်တဲ့တန်တန်ပြီးပြင်းပြတ်သားပြီးဆုံးကြည်လင်ဒီထိပါဝင်နိုင်အောင်ကြိုးစားပါဒုက္ခငြိမ်းရာဆံဖို့ရာတဘာဝဓမ္မကေယတေချာကျင့်စဉ်နဲ့နိုင်ရမှာတေချာကြိုးစားပြီးတော့ခရီးအောင်ကြိုးစားနိုင်ပါစေချိန်ပြပါပြီတော်ရုံတရုံပါဝင်ပတ်သက်ခွင့်ရမှာမဟုတ်ဘူးပါဝင်ပတ်သက်နိုင်အောင်ကြိုးစားပါဒီနေ့လစဉ်16ရက်နေ့တိုင်းမိခင်ဆရာကြီးဒေါ်ပုံညကမီယာအမှုထား၍တာကိုထင်လဲအောင်သမီးမိုးမိုးခိုင်တာကြီးဖုံးမင်းသွေးတာငယ်လေးလင်းလက်ပုံလစဉ်တရားလူပေးလူပါတယ်ဆရာလေးသောဗနာညာနီမာမိခင်ကြီးမေတော်ကြီးတော်ထွေးခင်အားအမှုထား၍ဘာကြောင့်သောဗနာဓမ္မဝိဟာရီကျောင်းမှာလစဉ်တရားလူပေးလူပါတယ်ဆရာမတော်ခင်မိတောင်းမှာလစဉ်တရားလူပေးလူထားပါတယ်ကိုအာနုပူပူ
Tamili Yuri, Tali Euro, Vida Sumana Sintianu, Bilu Tavare, Dolly Sing, Sally Selena Sarine, Tosusu E, Sally Senda Sari Duma, Arunsan Dugu Bilu Tavare, Quelundu Ukinsu Aizui, Toki Kimi Mitazu, Manizan Haradana Ludamare, Quelundu Shini, Ako Uimi E, Lila Pi Aizui, Sally Kondala Kari, Mitazuma, Sajin Chaupia, Saja Sunuludan Tamare, Sajin Chaupile, Shitao Ngaya, Tonya Mapete, Sajin Chauti, Lushi Bari. Umaunu, Dominion then Mitazuma, Misia Maya Nawakama Duromi Ludenamare. Kamukuduru, Yahweh Kudu, Pujamame. Buddha Kuno, Nendo, Dhamma Kuno, Nendo, Tanga Kuno, Nendo. Mada Pidu Kuno Anendo Asriya Kuno Anendo Nendo Nenda Mabaru Yote Mienu Leso Muye Shiko Growa Ishimbia Nena Ngaba Kimoni Sevani Riya Kuro Gauno Bonai Chanotoga Pimage Mido Kayagamu Wasigamu Manogamu Rogu Dame Wincha Growa Ishimbia Tongse Debo Chile Jagondo, Lune Myanmar, Tadwa Alo, Chema Jawasi, Chena Jawasi, Piyan Kate, Kinyin Jawasi, Suyin Kate, Kinyin Jawasi. Roga Kate Kinyin Yawasi Chanotui Bawa Sesema Sayue Janide Dai Ao Puge Budo Dana Kudo Tila Kudo Bhavana Kudo Kamu Susuru Miva Bobwa Sayadama Jesu Shimya Sada Yue Parami Shimya Pausu Yue Quelonu Mya Aizu Yue Kudogo Along Jaja Demya Amya Juro Mujava Golo Tadu Miva Bowa Sayadama Jesu Shimya Sada Yue Parami Shimya Pausu Yue Quelonu Mya Aizu Yue Kudogo Along Jaja Demya Amya Juro Mujava Golo
ယေစုရှင်များစာထား၍ပါရမီရှင်များပေါင်းစု၍ကွယ်လွန်သူများအားဤစု၍ကုသိုလ်ကိုအာလုံးကြာကြာသည်မြအမြအမြအမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုဒီနေ့ညနေ3 နာရီအချိန်မှာ